ချစ်ခင်လေးစားပါတော့မိဘပြည်သူညီကောင်မနှမများအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။ကျွန်မကြည်ပြပါမိဘပြည်သူများရှင်ရုရှားနိုင်ငံမြို့တော်မော်စကိုမြို့ကနေရိုက်ကူးတင်ဆက်ပေးနေပါတယ်2013ခုနှစ်ရဲ့နိုဝင်ဘာလ3ရက်နေ့ပါရှင်။မိဘပြည်သူများရှင်ကျွန်တော်တို့ဒီကနေ့မနက်စောစောပိုင်းကပဲရန်ကုန်ပြည်ဆိုင်ရာလေဆိပ်ကနေရုရှားနိုင်ငံမော်စကိုမြို့ကိုကျွန်တော်တို့ Thai Airways International နဲ့ပြန်တန်းလာခဲ့တာဖြစ်ပါတယ်။ကျွန်တော်တို့စတင်ထွက်ခွာလာတာတော့မနက်10:00 နာရီ flight နေပါကျွန်တော်တို့ဒီရုရှားနိုင်ငံမော်စကိုမြို့ရောက်ဖို့အတွက်ကို totally ပေါ့ကျွန်တော်တို့ရန်ကုန်ကနေပြီးတော့ Thai Transit အဲ့ဒီမှာတဆင့် Thai နိုင်ငံရဲ့မြို့တော်ဘန်ကောက်ကနေအခုမော်စကိုကိုကျွန်တော်တို့တဆင့်ပြန်တန်းတာဆိုတော့ totally ကျွန်တော်တို့ခရီးစဉ်အတွက်ဆိုရင်ကျွန်တော်တို့အချိန်ကြာမြင့်ချိန်ကတော့7 နာရီခွဲ12 နာရီနီးပါးလောက်ကိုကျွန်တော်တို့ကြာမြင့်ခဲ့ပါတယ်အခုကျွန်တော်တို့ရောက်ရှိနေတဲ့အချိန်မှာတော့ရုရှားနိုင်ငံရဲ့ဒေသစံတော်ချိန်ကအခုည9 နာရီရှိပါပြီရုရှားနိုင်ငံနဲ့ကျွန်တော်တို့မြန်မာနိုင်ငံနဲ့အချိန်ကွာခြားချက်က2 နာရီခွဲပတ်ဝန်းကျင်လောက်ရှိပါတယ်ဟုတ်ကဲ့ပါမိဘပြည်သူများရှင်ဒီနေ့ညမှာတော့ကမ္ဘာနိုင်ငံအသီးသီးကနေပြီးတော့ကျွန်တော်တို့နိုင်ငံကိုစားပြု Miss များစွာတို့ကရှင်ပြိုင်နေကြတာဖြစ်ပါတယ်အခုဒီနေ့ညမှာအထူးစီစဉ်တရက်ကတော့ကျွန်တော်တို့နိုင်ငံကိုစားပြုဖြစ်တဲ့အတွက်ကြောင့်နိုင်ငံရဲ့ရိုးရာယဉ်ကျေးမှုထုံးတမ်းစဉ်လောက်ဖော်ပြနိုင်မယ့် National Costume ပြိုင်ပွဲကို Moscow မြို့မှာရှိတဲ့ Vegas Hall မှာကျင်းပပြုလုပ်မယ်လို့သိရပါတယ်အဲ့တော့ဒီပွဲအကြောင်းကိုလည်းမိဘပြည်သူများသိရှိစေဖို့အတွက်ကျွန်တော်တို့ရိုက်ကူးတင်ဆက်မှာပါကျွန်တော်တို့ညီမငယ်လေးမိုးစောပိုင်းကတော့ကျွန်တော်တို့နိုင်ငံရဲ့ကိုစားပြုဘယ်ဝတ်စုံနဲ့ရှင်ပြိုင်မလဲဆိုတာကိုလည်းအရင်စိတ်ဝင်စားဖို့ကောင်းပါတယ်ဒီအတွက်လည်းကျွန်တော်တို့ရိုက်ကူးတင်ဆက်ပေးမှာပါမိုးဆက်မိုးပေါက်လေးတွေတဖွဲဝဲကြကမြေမားလာတဲ့အစာအုံတွေထိန်ထိန်ကြီးနေတဲ့လျှက်စစ်မီးရောင်တွေနဲ့မီးဘူးနီနီလေးတွေစီတန်းပြီးပြေးလွှားရွေးရှားနေတယ်လို့ထင်မြင်နေရတဲ့ကျေဝန်းနဲ့ရင်သွားလမ်းပေါ်ကမော်တော်ယာဉ်ငယ်တွေဟာမော်စကိုမြို့ရဲ့ညလာမြင်ကွင်းတွေပါပဲ15 မိနစ်ခန့်မောင်းနှင်ပြီးတဲ့နောက်မှာတော့ကျမတို့စီးနှင်းလိုက်ပါလာတဲ့မော်တော်ယာဉ်ဟာ Vegas Shopping Mall ကြီးကိုရောက်ရှိခဲ့ပါတယ်2013ခုနှစ်မဲဆက်ကြော်လာပြိုင်ပွဲကြီးရဲ့အစီအစဉ်တစ်ခုဖြစ်ပြီးနိုင်ငံအသီးသီးကိုစားပြုမဲ့ထူးခြားစံပြပြီးလှပလာတဲ့အမျိုးသားဝတ်စုံရှင်ပြိုင်ပွဲကြီးကိုစတင်ဖို့အတွက်လည်း Vegas Shopping Mall ကြီးမှာအဆင်သင့်ဖြစ်နေတာကိုတွေ့မြင်ရပါတယ်။ပြည်သူများအားလုံးပဲမင်္ဂလာပါရှင်ကျွန်မထပ်မံပြီးတော့နှုတ်ခွန်းဆက်သလိုက်ပါတယ်ကျွန်မအခုရောက်ရှိနေတဲ့နေရာကတော့မော်စကိုမြို့ရဲ့နာမည်ကျော်ကြားတဲ့ကုန်တိုက်ကြီးတစ်ခုဖြစ်တဲ့ Vegas Hall လို့မြည်ပေးထားတဲ့ကုန်တိုက်မှာပါရှင်မိဘပြည်သူများရှင်အခု Vegas ကုန်တိုက်ကြီးရဲ့ခမ်းမတော်တွင်မှာကျမတို့တွေဒီမော်စကိုမြို့မှာကျင်းပပြုလုပ်နေတဲ့ Miss Universe 2013ပြိုင်ပွဲရဲ့ National Costume ပြိုင်ပွဲကိုအခုဒီကနေ့ညမှာကျင်းပပြုလုပ်နေပါပြီမိဘပြည်သူများရှင်အခမ်းအနားတော့မစတင်သေးပါဘူးမစတင်ခင်မှာတော့ရုရှားနိုင်ငံကနာမည်ကျော်တေးသံရှင်များကလာရောက်ကြည့်ရှုအားပေးနေကြတဲ့ ပရိသတ်များကိုတေးသံသားများနဲ့ဖျော်ဖြေနေတဲ့မြင်ကွင်းပါရှင်မိဘပြည်သူများခုညတိုင်းမှာပဲအခု Vegas Hall ရလည်းတကယ်ကိုလှပခမ်းနားတာကိုလည်းကျမတို့မြင်တွေ့ရပါတယ်ရှင်ဒါအပြင်ကျွန်တော်ဒီ Vegas Hall ဟာ9 တက်မြင့်တဲ့အဆောင်အုံတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့လဲကျမတို့ဝင်ရောက်လာတဲ့မြင်းကြီးတက်ကနေတဆင့်ပြီးတဆင့်မှာလာရောက်ပြီးကြည့်ရှုအားပေးကြတဲ့ပရိသတ်များနဲ့ဒီကုန်တိုက်ကြီးတစ်ခုလုံးပြည့်နှက်နေတာကိုလည်းတွေ့ရပါတယ်ရှင်မိဘပြည်သူများရှင် Miss Universe ပြိုင်ပွဲဟာကမ္ဘာပေါ်မှာကျင်းပပြုလုပ်နေတဲ့အလှအမယ်ပြိုင်ပွဲတွေမှာတော့ကြီးကျယ်ခမ်းနားတဲ့ပြိုင်ပွဲတစ်ခုလည်းဖြစ်ပါတယ်။ပြီးတော့ကမ္ဘာပေါ်မှာဆိုရင် Miss Universe, Miss Earth နဲ့ Miss World ပြိုင်ပွဲများဟာထင်ရှားကျော်ကြားတဲ့ပြိုင်ပွဲများဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီပြိုင်ပွဲတွေဟာနိုင်ငံအသီးသီးကနေနိုင်ငံကိုစားပြုအလှမယ်များဟာကမ္ဘာနိုင်ငံအသီးသီးနဲ့ရှင်ပြိုင်တဲ့ခမ်းနားကြီးကျယ်တဲ့ပွဲတစ်ခုဖြစ်လို့ပါပဲ။အခုဒီပြိုင်ပွဲမှာဆိုရင်လည်းအရန်ကိုပဲခန်းခန်းနားနဲ့ပြင်ဆင်ထားတာတွေ့ရပါတယ်။တကယ် Miss Universe ပြိုင်ပွဲညကတော့ကျွန်တော်နိုဝင်ဘာလ9 ရက်နေ့မှာ Crockett City Hall မှာကျင်းပမှာပါရှင်ဒီကနေ့ညမှာတော့ National Costume ကိုကျွန်တော်တို့အခုရောက်ရှိနေတဲ့ Vegas Hall မှာကျင်းပလာပါရှင်ဒီမှာပြည်သူများခုညတိုင်းမှာပဲဖိလစ်ပိုင်မလေးရှားအစရှိတဲ့နိုင်ငံများကကျွန်တော်တို့သူတို့နိုင်ငံရဲ့စကားတွေရေးချက်လိုက်တဲ့ Miss ကိုလာရောက်အားပေးနေကြတဲ့ပရိသတ်များကိုလည်းတွေ့ရပါတယ်အခုမော်စကိုမြို့ရဲ့ဒေသစံတော်ချိန်ကကျွန်တော်တို့ည8 နာရီနဲ့15 မိနစ်ရှိပါပြီဒီအချိန်မှာတော့
ဒီကျမတို့ခုရောက်ရှိနေတဲ့ Vegas ဖော်ကုန်နိုင်ကြီးမှာတော့လာရောက်ကြည့်ရှုအားပေးနေတဲ့ပရိသတ်များနဲ့အထူးစီကားနေစေပါပဲရှင်ဒီမှာပြည်သူများရှင်အလှမဲ့ပြိုင်ပွဲရတဖြည်းဖြည်းနဲ့အရှိန်အဟုန်ကမြင့်တက်လာပါပြီအဲ့တော့ဒီကနေ့ညပြိုင်ပွဲမှာလည်းကမ္ဘာနိုင်ငံအသီးသီးရဲ့ကိုစားပြုရှင်ပြိုင်ကြမယ်ကျမတို့အမျိုးသားယဉ်ကျေးမှုအစုံများကိုကျမတို့မြင်တွေ့ခွင့်ရမှာပါဒီမှာပြည်သူများလည်းဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးပါအောင်နော်ကဲကျမတို့ဆက်လက်ပြီးတော့ Vegas ဖော်မှာကျင်းပပြုလုပ်နေတဲ့အခမ်းအနားအားပေးလိုက်ကြရအောင်ရှင်ပြည်သူများရှင် National Costume ပြိုင်ပွဲဝေဆောင်တွေကိုဝင်ရောက်ရှင်ပြိုင်ဖို့အတွက်နိုင်ငံတကာ Miss တွေအခုဆိုရင်တော့ကျွန်တော်တို့ခမ်းမရဲ့အနောက်မှာပြည်စည်းမှုတွေပြုလုပ်နေကြပါပြီရှင်။အခုတပြည့်ပြည့်နဲ့လည်းဒီခမ်းမအတွင်းမှာလည်းရောက်ကြည့်ရှုအားပေးကြတဲ့ပြည်သက်များနဲ့စီကားတဲ့စီကားလာတော့တွေ့ရပါတယ်။အချိန်ကတပြည့်ပြည့်နဲ့မြင့်တက်လာပါပြီရှင်။ကျွန်တော်တို့ရဲ့ညီမငယ်လေးမိုးစော်ဝိုင်းအတွက် National Costume ကိုကျွန်တော်တို့ဖန်တီးပေးတဲ့သူကတော့တိုးဖြစ်ပါတယ်ရှင်မိတ်ကပ်ပညာရှင်အန်တီတိုးကနေဖန်တီးပေးထားတာဖြစ်ပါတယ်အခုအန်တီတိုးနဲ့ကျွန်တော်တို့တွေ့ဆုံပြီးတော့မေးမြန်းပါပါအန်တီတိုးမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါအန်တီတို့ရေဒီနေ့ကတော့အန်တီတို့ဖန်တီးထားတဲ့ဝတ်စုံလေးကိုမိုးစော်ဝိုင်းကနေဝတ်ပြတော့မှာနော်အန်တီတို့ဘယ်လိုမျိုး idea တွေနဲ့ဘယ်လိုဝတ်စုံလေးကိုဖန်တီးထားတယ်ဆိုတာလေအနည်းငယ်လောက်ပြည့်သက်တွေသိသွားဝတ်စုံကတော့ကိုမြန်မာလူမျိုးတွေပေါ့တို့မြန်မာမျိုးသမီးလေးတွေရှေးအစဉ်ဆက်ဆက်ကဝတ်လာတဲ့ပုံစံကိုပုံဖော်မှာပါဘာဖြစ်လို့လဲဆိုတော့အခါကျတော့နှစ်ပေါင်း90ကျော်60ကျင်းပလာခဲ့တဲ့ဒီ Miss Universe ပြိုင်ပွဲကြီးမှာသူတို့မြင်မှုနေကြနှစ်ပေါင်း90ကျော်မြင်မှုနေကြဝစ်စုံမျိုးမဟုတ်ဘဲနဲ့တပူထူးထူးခြားခြားလေးပေါ့နော်မြန်မာဝစ်စုံဆိုတာအခုမှ Miss Universe ပွဲကြီးမှာမြင်ဘူးမှာပါအဲ့ဒီအတွက်ကြောင့်မလို့ဒီဝစ်စုံကိုတော့တော်တော်လေးကိုဂရုစိုက်ပြီးတော့ကိုမြန်မာရဲ့ဂုံကိုလည်းစောင့်နိုင်အောင်လို့လက်ဝတ်လက်စားတွေအစအသေးပဲရှိတဲ့လက်ဝတ်လက်စားမျိုးတွေကိုဆင်ထားတာပါဥပမာရွှေကပတ်တွေကပတ်ကောင်းရဆိုလို့ရှိရင်ဒေါင်းတစိမ့်ဆိုတာတို့မြန်မာလူမျိုးတွေရဲ့ငင်းချမ်းရေးကိုဖော်ဆောင်တဲ့အမှတ်တစိမ့်ဖြစ်တဲ့ကြောင့်မလို့သူ့ရဲ့ဝတ်စုံသပင်ထုံးဖွဲ့ပုံကအစနော်သူ့ရဲ့ဝတ်စားတဲ့ဝတ်စုံကအစပေါ့နော်ကျန်တဲ့လက်ဝတ်ရတနာတွေကအစအားလုံးကိုအသေးစိတ်ကိုမြန်မာမူမြန်မာဟန်နဲ့သေးသေးချာချာစီစဉ်ထားပါတယ်အဲ့တော့သူ့ဝတ်စုံဝတ်ပြီးတော့ထွက်တဲ့ချိန်မှာလဲဒီဝတ်စုံကဘယ်လိုဝတ်စုံဖြစ်ပါတယ်ဝတ်စုံရဲ့အမည်ကဘာလဲဆိုတာအစအကုန်လုံးအနောက်ကနေပြီးတော့ background ပြောပြမှာပါအဲ့ဒါကိုလည်းမြန်မာလိုကအသေးစိတ်ရေးချွတ်ထားပြီးတော့မှအင်္ဂလိပ်လိုဘာသာပြန်ထားပြီးတော့မှအခုသူထွက်လျှောက်တဲ့ချိန်မှာအင်္ဂလိပ်လိုဘာသာပြန်ပြီးပြောမှာပါအဲ့တော့အမတန်ရေးကြီးပါတယ်ဒါဟာ national costume ဖြစ်တဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံကိုစားပြုတဲ့ဝတ်စုံဖြစ်မှာပါဒါကြောင့်မလို့တော်တော်လေးကိုတော့ကိုယ့်ရဲ့စူးစမ်းအားထုတ်မှုကလည်းအတိုင်းထက်အလွန်အချိန်တိုအတွင်းမှာတော်တော်လေးကိုအဆင်ပြေအောင်တော်တော်လှုပ်ထားပေးရတယ်သူ့ကိုလည်းသရုံထုံးတာအစားသရုံးအစားအကုန်လုံးအသေးစိတ်ထုံးပေးလိုက်ပြီးတော့တေချာတတ်ရထုတ်ပြီးသူ့စပင်လေးကိုတတ်ရသိမ့်ပြီးအပေါ်မှာအသားလေးတင်လိုက်ရုံပဲပေါ့နော်သရုံးဆိုတာလည်းမြန်မာမျိုးသမီးတွေဟာရှေးစင်ဆက်တည်းကမြန်မာမျိုးသမီးကသပင်ကိုနှစ်သက်စွာထားတဲ့တသက်လုံးမဖြတ်ဖဲနဲ့ဦးကောင်းရဲ့အမြင့်တနေရာမှာအမျက်တနိုးသူတို့ရဲ့အလှတရားအနေနဲ့ကိုးကွယ်ပြီးတော့ခေါင်းရဲ့အမြင့်တနေရာမှာထုံးဖွဲ့ပြီးတော့တတ်ရထုံးဖွဲ့ပြီးတော့ထားတယ်ဆိုတဲ့အကြောင်းပြီးတော့မှအဲ့ဒီသပင်ကိုတန်ဖိုးရှိတဲ့ရွှေနဲ့စိန်နေစီထားတဲ့ဘီးနဲ့သပင်ကိုခွေပတ်ထားတဲ့အကြောင်းအဲ့လိုမျိုးလေးတွေရာစပေါ့ကပတ်ဆိုလို့ရှိရင်လဲဒေါင်းတစိမ့်နဲ့ကပတ်ဒေါင်းတစိမ့်ဟာဆိုလို့ရှိရင်လဲဟလာတို့မြန်မာတွေရဲ့ငင်းချမ်းရေးဖော်ဆောင်တဲ့အတွက်ကြောင့်မလို့တကဘာလုံးကဒေါင်းတစိမ့်ဟာဘာလဲဆိုတာတို့မြန်မာတွေရဲ့အမှတ်တစိမ့်ကိုသိဖို့အတွက်ကိုကရွှေကပတ်ကိုဒေါင်းတစိမ့်ဒေါင်းကောင်းနဲ့လုပ်လိုက်တယ်ပြီးတော့လဲတကိုယ်လုံးလဲမြန်မာမိဖုရားတွေမြန်မာအမျိုးသမီးတွေကစိန်ရတနာကိုနှစ်သက်တဲ့ကြောင့်စိန်ရတနာကိုအစင်းစင်းဒီကစီကဆွဲထားတာပေါ့နော်လက်ဝတ်လက်စားတွေဆိုလဲတော်တော်ကိုရှေးတော့လက်ဝတ်လက်စားတွေကိုဆင်တာပါအဲ့ဒါကြောင့်မလို့စိန်ဆိုတဲ့အရာဟာမာကျောတဲ့တတ္တိရှိတဲ့အတွက်ကြောင့်တို့မြန်မာအမျိုးသမီးတွေကစိန်နှစ်သက်တာကိုကြည်ချင်းအပြင်ရေးရင်းနဲ့တတ္တိနော်မာကျောတဲ့စိတ်ဓာတ်ရှိတယ်ဆိုတဲ့ဟာကိုလည်းဖော်ဆောင်တဲ့အနေနဲ့စိန်ကိုလည်းစိန်တွေကိုနေရာအနှံ့ကိုဝတ်တာစတိုးကအစားတလုံးနဲ့စိန်အချွန်းစတိုးလက်ကောက်တွေဆိုလို့ရှိရင်လည်းအဲ့လိုပေါ့စိန်တလုံးအကြီးတွေကျိုးဆိုလို့ရှိရင်လည်းလက်ကောက်တွေနဲ့စိန်တူပေါ့အစားစားရငကကအစားအကုန်လုံးအသေးစိတ်လေတော်တော်ကိုမြန်မာမှုမြန်မာဟာပြည်ပြင်းလောက်ထားတာပါအဲ့တော့ထူးထူးခြားခြားကိုတွေ့ရမယ်အပြင်မှာနှစ်ပေါင်း90မှာမမြင်ဘူးတဲ့ဝတ်စုံဒီနှစ်မှာထူးထူးခြားခြားတွေ့ရမှာဖြစ်တဲ့ကြောင့်အမတန်အရေးကြီးပါတယ်ဒါကြောင့်မလို့အခုအချိန်မီပဲအင်ဒိုတို့တွေရောက်လာတာဟာကိုယ့်ရဲ့မြန်မာနိုင်ငံကမြန်မာဆိုတဲ့စလုံးကိုရင်ဘတ်မှာဆလွယ်ချိတ်လိုက်တာနဲ့အန်တီတို့ကဒီမြန်မာဆိုတဲ့စလုံးကိုအားပေးရမှာပါအားပေးဖို့အတွက်ရောက်လာတာပါအဲ့တော့ကိုယ့်မြန်မာလူမျိုးတွေဒီအတွက်ဘာဖြစ်ဖြစ်ဒါ image တစ်ခုပါအဲ့တော့
ဘလို့ပဲဖြစ်ဖြစ်စုတစ်ခုသာရသွားမယ်ဆိုလို့ရှိရင်လေမြန်မာပြည်အတွက် image ကောင်တစ်ခုကိုနှစ်ပေါင်း90အတွင်းမှာမှတ်ကြောက်တင်နိုင်တဲ့ပြိုင်ပွဲတစ်ခုဖြစ်မှာပါလို့ပြောချင်ပါတယ်အဲ့တော့သမီးနောက်ဆုံးသိချင်တာကအခုဆိုရင်သမီးတို့ဒါတီးကျဲခန်းထားတဲ့ Vegas Hall ထဲမှာရောက်နေပြီအနေတို့တချို့နိုင်ငံတွေကအာရှနိုင်ငံကတော်တော်များလည်းရောက်နေတယ်ဒီမှာအလန်နေကိုင်းပြီးဝေရမ်းနေကြတယ်ရုရှားတွေလည်းအများကြီးပဲအဲ့တော့အခု Miss တွေကလည်းအရန်ကိုပဲနောက်ပါပြင်ဆင်နေကြပြန်လို့ပွဲတစ်ဖြည်းဖြည်းအရှိန်ဟောင်းတက်လာပြီပြီးတော့ဒီပွဲကအလှပသက်သက်လည်းမဟုတ်ဘူးမိန်းကလေးတွေရဲ့ညံရင်ညံသွေးလည်းပါတယ်နောက်သူတို့ရဲ့ဒီကမ္ဘာလောကကြီးပေါ်မှာအကောင်းမြင်တဲ့စိတ်ဓာတ်နဲ့ဘယ်လိုမျိုးသူတို့အကျိုးပြုနိုင်မှာဒါတွေလည်းပါတယ်ဒါအပြင်ကိုနိုင်ငံနိုင်ငံကိုသူတို့ထင်းကနေပေါ်အောင်လုပ်နိုင်မယ့်အကြောင်းအရာက national costume ပဲเนาะအနီတို့အဲ့ဒါကြောင့်မလို့ဒီညီမငယ်လေးရဲ့ဝတ်စုံကလည်းအရန်ကိုထူးခြားဆက်မြောက်အနီတို့ကဖန်တီးထားတာအခုသိရပါပြီအနီတို့အခုပြိသက်ကိုအခုမိဘပြည်သူများဒီမှာမြင်ရမှာပါဒါ national costume ပြိုင်ပွဲကိုဝင်ပြိုင်ကြမယ်ကမ္ဘာနိုင်ငံအသီးသီးက Miss တွေကဝတ်စုံတွေဝတ်ဆင်ပြီးတော့အခုဒီနေရာမှာရှောက်လှမ်းလာတာပဲဖြစ်ပါတယ်မော်စကိုကနေသမီးတို့ဒီမှာရိုက်ကူးထုတ်လွှင့်ပြတာကိုကြည့်ရှုနေတဲ့မြန်မာနိုင်ငံပြည်သက်တွေအတွက်အနီတို့ရဲ့မော်စကိုရဲ့ရောက်ချင်းအားရှိတဲ့ခံစားမှု feeling လေးပေါ့အဲ့ဒါလေးနည်းနည်းလေးဝေမျှပေးပါပင်မတာလည်းအရင်မဲ့ပင်မပြီးတော့ခရီးကို10နာရီလောက်စီးလာတယ်ဆိုတော့တော်တော်ပင်မနေပြီဒါပေမဲ့ကိုယ့်ရဲ့နိုင်ငံကကိုယ့်မြန်မာအမျိုးသမီးလေးတယောက်ကမြန်မာနိုင်ငံဆိုတဲ့ Miss မြန်မာဆိုတဲ့စလုံးကိုစလွယ်ကိုလွယ်ပြီးတော့ထွက်လာမဲ့အတွက်အဲ့ဒီစလုံးကိုမြန်မာနိုင်ငံဆိုတဲ့စလုံးကိုအားပေးဖို့အတွက်ကိုအန်တီတို့ကအားကြောမှန်တဲ့အကုန်လုံးအုပ်စုပွဲပြီးတော့လာကြတဲ့ခါကျတော့ကိုတီထွင်ပေးလိုက်တဲ့ကိုဖန်တီးပေးလိုက်တဲ့ဝတ်စုံကလည်းကိုယ့်နိုင်ငံကိုစားပြုတဲ့ဝတ်စုံဖြစ်တဲ့အတွက်ကြောင့်မလို့ဒီဝတ်စုံဒီတို့မြန်မာဇာတိသွေးဇာတိမှန်ကိုပြမယ်မြန်မာမျိုးသမီးတွေဝတ်တဲ့ရှေးစင်ဆက်ဆက်ကဝတ်လာတဲ့မြန်မာရိုးရာယဉ်ကျေးမှုဝတ်စုံတစ်စုံဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံမှာကြည့်ရှုနေမဲ့ပရိသတ်တွေအားလုံးကိုယ့်ရဲ့မြန်မာဝတ်စုံကိုအားလုံးဘလို့ပဲဖြစ်မြန်မာနိုင်ငံဆိုတဲ့ကိုဒီမြန်မာနိုင်ငံမှာပေါက်ဖွားတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံဆိုတဲ့စလုံးပါတဲ့မြန်မာဝတ်စုံကိုဝိုင်းပြီးတော့အားပေးပြီးတော့အမှတ်ပေးကြပါလို့ပြောချင်ပါတယ်အဲ့တော့ခုလိုပြေးကြပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အန်ဒီတို့ကလည်းကျေးဇူးတင်ပါတယ်အများကြီးလူလည်းအများကြီးပြင်ပနေပါပြီအားပေးရအောင်ပါဆက်ပြီးတော့မင်္ဂလာပါနေကောင်းလားမင်္ဂလာပါနေကောင်းတယ် hi လို့နေလဲရုရှားရဲ့ weather တွေအရာweather လား weather တော့အေးတယ်ဒါပေမဲ့ဆက်ဆက်ရအဆင်ပြေပါတယ်အားလုံးလည်းသတိရပါတယ်အတွေ့အကြုံကတော့တကယ်အများကြီးပဲပေါ့နော်တခြားနိုင်ငံကလူတွေနဲ့သိရတယ်သူတို့တွေဘယ်လောက်တော်လဲသူတို့တွေကတကယ် train လုပ်ထားတဲ့လူတွေလည်းရှိရတချို့တွေကလည်းတကယ်ရမ်းရည်ချင်းရှိရသူတို့စီကနေပြီးတော့လေးလာတင်တာတွေလေးလာလုပ်ကြရတယ်အရန်ကိုကိုယ့်အတွက်တွေ့ကြုံနေရတယ်ဘူးတုတာလည်းတိုးပါတယ်ဟုတ်ခုဒီကိုရောက်တာပဲအရန်ကိုကျေးဇူးတင်တယ်အရန်လဲဝမ်းသာတယ်ဖြစ်နိုင်လို့ရှိရင်မိုးသက်ရဲ့ experience တွေကိုအကုန်လုံးနဲ့ပြန် share တင်တယ်အားလုံးကလည်းအားပေးကြဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံကိုနောက်9ရက်နေ့ကျရင်စင်ပေါ်မှာမြန်မာဆိုပြီးអော်ရတော့မယ်လာကြည့်သမျှလူတွေအကုန်တွေ့မယ် TV ဖန်သားပြင်ပွားလူတွေအကုန်တွေ့မယ်အဲ့တော့အားလုံးဝိုင်းအားပေးကြပါလို့ပြောချင်ပါတယ်တဒါအားပေးရလူတွေအကုန်လုံးတက်အရန်စူးစမ်းထားပါတယ်လို့အခုလိုချိန်ပေးရအတွက်လည်းမိုးဆက်ရမ်းဝမ်းသာပါတယ်ကျေးဇူးတင်ပါတယ်အားလုံးရမ်းမ Excuse me, may I have your name and which country are you from? My name is Hina Rani de Langeau. I come from France. I represent the Eiffel Tower. It was made by Orza Swimwear in Paris, and I'm really happy to wear it. It's the Eiffel Tower. Yeah. Really happy and excited because there's a lot of people. We are really happy to be here. I don't know, we'll see. Thank you. Netherlands, Stephanie Tensi. What about your dress? Can you explain about your dress?
This is like this is Amsterdam, the house of Amsterdam with the bridges, and I have here a windmill and a typical. This is the Amsterdam flag. So where I live, my city in Netherlands. So. It's crazy. It's such a big experience. So from all over the world, you meet like different kind of countries, and now I was really excited for this day with the national costume because everybody has so many beautiful things. It's like insane. It's really like a show. Who I'm gonna choose for Miss Congeniality? I think. Let me think. My roommate, Miss Germany. Yeah, because she makes me really happy. Love you, Miss Germany. What I do first? Getting a really nice hot tub, like a warm bath. I think it's really awesome that in so many years, Miss Myanmar finally compete for Miss Universe. Thank you, well done. You're welcome. Bye, kiss from Holland. I'm Shilin from Singapore. Nice to meet all of you. It's quite nerve-wracking, but also very exciting. I'm looking forward to it. So many girls for the title. I don't think I deserve to hand that out. So we'll see what happens on the final night. Oh, Myanmar. I love Miss Myanmar. She's beautiful. To Miss Myanmar? Well said. I think you're wonderful. I love you. Hope we can remain friends for a long, long time. Yes, please. I would love to go to your country. Thank you very much. Thank you. Good night. Bye. Я не догадался, что значит два кольца сзади и спереди у этой девушки, но я думаю, что смысл в этом какой-то есть. My name is Carolina Brita and I'm representing Panama. Where are you from, guys? From Myanmar? Oh my god. A lot of kisses from the people from Myanmar and come to Panama. Well, I'm dressed in Panamanian indigenous dress. Most of the princes of Panamanians indigenous, so this is kind of sexy and kind of Panamanian also. Yeah, I'm 6 feet, so it's like perfect. Kisses. I am the Abilta, Miss Mauritius, representing Mauritius in Miss Universe. This is my flag, the color of my flag, red, blue, yellow and green, and this is my national flower. Yes. And this is like my country. Yes, a tableau. Oh, really excited because the finals is near, like 5 days left. So looking forward to see you all supporting Mauritius. Carrie Bayliss, Miss Jamaica. Yes, my national costume is based, it's ancient tradition that we have in Christmas time season where we dress up in costumes and do like a parade. So this is an updated, more modern version of that tradition. It's a bright colors. Who would I pick as the best costume? Oh, I can't pick. I was trying to decide backstage, but they're all beautiful. I can't pick. I don't know how the judges pick. My choice would be, it's a tough one. It is a tough one. I need some thinking time. They haven't asked us yet. They're all so sweet. The girls are so sweet. We have such a good time together. So it's really hard to choose who would be the Miss Congeniality. Miss Myanmar, yes, she's a sweetheart. She is a sweetheart. Are you from Myanmar? Oh, okay. I just want to say hi to Myanmar. Love you all. I hope you're voting and enjoying the Miss Universe. So make sure you're watching on November 9th. Lots of love from Jamaica. Thank you. She said nothing fills her heart more than the pride that she sees at home. Очень интересна на самом деле задумка. Я не догадался, что значит два кольца сзади и спереди у этой девушки, но я думаю, что смысл в этом какой-то есть. Мисс Германия сейчас перед нами, друзья. Эта девушка в своем резюме написала: все очень просто. Я мечтаю стать послом своей страны. И точка.
messages to the world? Thank you for this opportunity that I'm here, and thank you for this great comments, great applause. Thanks a lot. Thank you so much. Yeah, I'm Miss India, Mansi Moge, and I'm here to represent India in Miss Universe 2013. Thank you. Yes. Hello, my name is Alexandra Friberg. I'm from Stockholm, Sweden. Gorgeous, darling. So can you explain about your dress? I have a dress from a Swedish national war woman named Moder Svea, and it's with very details, and yeah, I love it. It was so fun, and I love all you all guys. Thank you so much. Mwah. Swadika. Thank you so much. All right. Okay. Hi, I'm Miss Thailand, and I would like to say thank you so much for the support, and of course that I love Myanmar, and my roommate is Miss Myanmar, so we love each other, and I would love to visit Myanmar someday, of course. Tonight you're looking really gorgeous in this beautiful and colorful dress. So for our audience, can you explain about your dress? My dress is a combination between a dancer, traditional Thai dance, and also the Thai flowers. As you can see in the back, that I have very beautiful flowers. In the ancient time, Thai people made these flowers and hang it in a window. So that's kind of like traditions mixed modern. From this Miss Universe contest, of course, that I want to do my best, and I try not to expect a lot because yes, I just want to enjoy the moment because it's once of a lifetime. Who's gonna be for me? I would say Miss Indonesia. Because she always came to talk to us and take a picture with everyone, and she's very friendly, so yes. Well, because we do not have a lot of opportunity to meet like all of the country all over the world, because now I am with a girl from 87 countries, and that's not happened in our daily basis, of course. And the things that we have to do is we learn the culture. Some girl bring that food, or explain invite us to the country and some stuff like that. And of course that Miss Myanmar, my roommate, we pray together at night as well because we are all Buddhists. Yeah, so yeah, we kind of exchange culture and traditions. I have been to Myanmar. I enjoy it, yes. I love Myanmar food. The tea leaf, the salad, tea leaf salad, what is it called? Yeah, I love that. Nice talking. Now Myanmar people are watching you. Any messages for our people? Well, yes, please support us in Miss Universe contest 9th of November. So stay tuned and support Thailand and Myanmar, please. Thank you. What a beautiful dress you have here. Yes, it's from Spain, Spanish designer. Do you know Canary Islands? I'm from Tenerife, and it's a Spanish and Canary designer, fantasy designer. Oh, sorry my English because it's not very well. Thank you so much. Bye. Olivia, this is from Myanmar TV. Yes, Myanmar. Sorry? You can't come over on this side. I live May I have your introduce, please? I'm from Poland. Hello, I'm Miss Poland. We have very fun. We have fun here. Every day we prepare, we organize everything. I have very fun here. Every day so happy that I can be here. I'm so proud that I can represent my country. It's amazing. Thank you so much. Thank you.
What's your country? What's your name? Anne-Julia Hagen, Germany. Yeah. Excited, so excited to show everybody my nice costume. Thank you. Ambassador for Country 1K, Germany. Мисс Германия сейчас перед нами, друзья. Эта девушка в своем резюме написала все очень просто. Germany. Germany is currently working.ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအားလုံးကျွန်တော်တို့ရုရှားနိုင်ငံမော်စကိုမြို့ရဲ့ Vegas Shopping Mall ကနေပြီးတော့ကြိုဆိုပါရစေအခုဆိုရင်ဒီနေရာမှာတော့ပရိသတ်များအားလုံးမြင်တွေ့ကြရတဲ့အတိုင်းပါပဲ Miss Universe 2013ရဲ့ဝင်ရောက်ပြီးတော့ရှင်ပြိုင်ကြမယ် Miss အယောက်ပေါင်း80ရဲ့ National Costume ပြိုင်ပွဲကိုပရိသတ်များကျွန်မပြုလုပ်ခဲ့တဲ့မြင်ကွင်းကိုမြင်တွေ့ကြရမှာပါဟုတ်ပါတယ်အခုဒီပွဲကြီးကကျမတို့ရောက်ရှိနေတဲ့ Moscow မြို့ရဲ့နာမည်ကြီးတဲ့ shopping mall တစ်ခုဖြစ်တဲ့ Vegas shopping mall မှာကျင်းပပြုလုပ်ပြီးစီးသွားတာဖြစ်ပါတယ်ဒီပါပြည်သူများလည်းအခုနိုင်ငံပေါင်းမြောက်များစွာကလာရောက်ရှင်ပြိုင်တဲ့ Miss Universe 2013ကိုလာရောက်ရှင်ပြိုင်ကြတဲ့ Miss တွေရဲ့ National Costume ကိုလည်းမြင်တွေ့ခဲ့ရပြီးပါပြီနောက်ဒီပွဲကြီးကိုကျမတို့တွေကမိဘပြည်သူများကိုရိုက်ကူးတင်ဆက်ပေးခြင်းတဲ့အတွက်ကျမတို့ Moscow ကိုလေစိတ်ကနေပြီးတော့တန်းပြီးတော့လာခဲ့တာဖြစ်ပါတယ်ကျမတို့တဲခုံနေထိုင်တဲ့ hotel တော့မသွားရသေးဘူးဒါလေစိတ်ကနေပြီးတော့တန်းပြီးအပြေးလွှာလာခဲ့တာဖြစ်ပါတယ်အဲဒါကြောင့်မလို့ကျမတို့ကိုဆိုလို့ရှိရင်အခုဒီမှာကြည့်တာသူများတွေကလှပပြီးတော့ကြော့မအောင်ပြင်ဆင်ထားတာကျမတို့ကဒါငကိုပုံစံတိုင်းပဲပြပြသူများမြင်ရပါဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီကနေ့မှာဆိုရင်လည်းကျွန်တော်တို့မြန်မာနိုင်ငံကိုကိုစားပြုတဲ့ Miss Universe မြန်မာ2013မိုးစောဝါရဲ့ costume ကိုလည်းပရိသတ်များအားလုံးမြင်တွေ့ရသလိုသူနဲ့ကျွန်တော်တို့တွေအခုအချိန်ခဏလေးအတွင်းမှာပဲ interview လိုက်တဲ့ interview လေးကိုလည်းကြည့်ရှုပြီးတော့ပရိသတ်များကျင်းနိုင်မယ်လို့မျှော်လင့်ပါတယ်ဒါအပြင်ကျန်တဲ့ဒီနိုင်ငံရက်တရားပေါ့နော် Miss Universe ဝင်ရောက်ရှင်ပြိုင်ကြမယ့် Miss တွေရဲ့စကားတန်လေးတွေကိုပါနားဆင်ကြရတဲ့အတွက်ကျင်းနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာဟုတ်ပါတယ်အခုကြည့်ရတဲ့ပုံစံကပေါ့အခုဆိုရင်တော့ National Costume လည်းဖြစ်တဲ့အတွက်နိုင်ငံပေါင်းများစွာကစကားတီးရွေးချယ်လိုက်တဲ့နိုင်ငံကိုစားပြုလာရောက်ရှင်ပြိုင်ကြတဲ့ Miss တွေကသူတို့ရဲ့နိုင်ငံကိုစားပြုနိုင်မယ်ကြည့်လိုက်တာနဲ့ဒါဟာဒီနိုင်ငံရဲ့အထင်ကြီးအမှတ်သားတွေအထင်ကြီးအထိတ်အမှတ်တွေကိုမြင်တွေ့စင်နိုင်မဲ့ဝတ်စားစင်ရင်မှုတွေနဲ့ပြင်ဆင်လာတာကိုလည်းကျမတို့မြင်တွေ့ရပါတယ်ဒီကဘာကြီးတစ်ခုလုံးက Moscow ရောက်နေတယ်လို့ပဲခန်းစားလိုက်ရပါတယ်ဒီထဲမှာမှလှပရင်ကြီးတိမ်မွေးတဲ့ကျမတို့ရဲ့ညီမငယ်လေးမိုးဆက်ဝိုင်းရဲ့အပြည့်အစင်လေးတွေကိုလည်းကျမတို့ကပြပြကြည့်မြောက်တင်ဆက်ခဲ့တဲ့အတွက်ကျမတို့ကိုယ်တိုင်လည်းဝမ်းသာဂုဏ်ယူမိပါတယ်ရှင်ကဲမောင်လေးဒါဆိုရင်တော့မတို့ဒီညအတွက်မိဘပြည်သူတို့နှုတ်ဆက်လိုက်ရအောင်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ရဲ့ဒီနေ့အစီအစဉ်လေးကြည့်ရှုခဲ့ရတဲ့မိဘပြည်သူများအားလုံးလည်းကျင်းနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်မိဘပြည်သူများအားလုံးလည်းစိတ်ချမ်းသာကိုယ်ကျန်းမာကြပါစေရှေ့ဆက်ပြီးတော့လည်းကျွန်တော်တို့ဆက်လက်ပြီးတော့ပေါ့နော်ဒီ Miss Universe နဲ့ပတ်သက်တဲ့ activities တွေကိုလည်းဆက်လက်ရိုက်ကူးတင်ဆက်ပေးသွားမှာမို့ပရိသတ်များဆက်လက်ဆောင်မြော်ကြည့်ရှုအားပေးကြပါဦးခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ